ဟုတ်ကဲ့ခင်ဗျာဘာမီနီပညာ Adobe Avacia CS ဒီဇိုင်နာတင်နန်းကိုတက်ရောက်ကြတယ်တင်နန်းလူတင်နန်းသားများအားလုံးမင်္ဂလာပါခင်ဗျာအခုရှိပြပြီးမတင်နန်းစာလေးကတော့အရင်တင်နန်းစာများမတူတဲ့ Adobe Avacia CS ထည့်တဲ့လူလေးပေါ့နော်အခုဒီတင်နန်းစာမှာဆိုရင် Adobe Avacia CS ကို Crack Key နဲ့ Full Version ကြောင်ပြည့်စုံနေလေးကိုရှင်းပြပေးဆက်ပေးကြည့်ဖြစ်ပါလိမ့်ခင်ဗျာအရင်တင်နန်းစာမှာကြတော့ Crack Day Key နဲ့ Full Version ဖြစ်တာကိုတို့တွေကလေ့လာကြည့်ပါဦးဒီလိုပဲမှာကြတော့ crack key နဲ့ဘလိုမျိုးဖူပါရှင်ဖြစ်အောင်ဒီလိုက်ရမယ်ဆိုတော့ကိုအသေးစိတ်ကာကနာရှင်းပြပေးထားပါတယ်အခုလိုရှင်းပြပေးခြင်းကကိုကဒိုကီယာဘက်ဆီစစ်ကိုတွေ့ရတယ်ဖူပါရှင်ဖြစ်အောင်ဘလိုမျိုးဘယ် software ပဲလာလား proof key တွေပဲလာလားကိုကထည့်တဲ့အောင်ဆရာကကာကနာရှင်းပြပေးရခြင်းဖြစ်ပါခင်ဗျာဟုတ်ပြီအားဆိုလို့ရှိရင်ဆရာနဲ့တွေ့လိုက်ပြီးတော့ Adobe Avacia စစ်ကိုဖူပါရှင်ဖြစ်အောင် crack key နဲ့ဖူပါရှင်ဖြစ်အောင်ထည့်တဲ့ဒီလေးကိုလေ့လာကြရမယ်ခင်ဗျာ။ဟုတ်ကဲ့ခင်ဗျာ။ဗာမီညီပညာ Adobe Alphabet CS ဗီဒီယိုဒီဇိုင်နာတင်နန်းကိုတက်ရောက်ကြတယ်။တင်နန်းသားများအတွက်အခုရှင်းပြပေးမယ့်သင်ခန်းစာကကြတော့ Adobe Alphabet CS ကို Crack Key နဲ့ဖူပါရှင်ဖြစ်အောင်ဘယ်လိုမျိုးထည့်သွင်းမလဲဆိုတာကိုလေ့လာရမှဖြစ်တဲ့အတွက်ကြောင့်မလို့ဒီသင်ခန်းစာရဲ့ download link မှာ down below ရဲ့ software ကို down below လို့ရှိရင်ဒီမှာဝင်းဝါလေးနဲ့တွေ့ရမှာဖြစ်တယ်။အဲ့တော့ဝင်းဝါလေးကိုဖိုင်ဖြီလိုက်ပါ Florida ဖြီလိုက်ပါ Android ဝင်ရပေါ်ဝင်လေးထောက်ပြီးတော့ a train here လေးကိုထောက်ပြီးလိုက်ပါဒါကကြတော့ product ဖြီတာဖြစ်တယ်ပေါ့နော်သင်ခန်းစာကိုဒီ video file လေးမှာအသေးစိတ်လေ့လာရမှာဖြစ်တယ် crack key နဲ့ပြီးခဲ့တဲ့သင်ခန်းစာကကြတော့ dev file crack dev file နဲ့ full version ပြအောင်ဘယ်လိုမျိုးထည့်သွင်းလဲဒီကကြတော့ crack key နဲ့ full version ပြအောင်ဘယ်လိုမျိုးထည့်သွင်းမလဲဒါတွေက adobe company ကရေးဆွဲထားတဲ့ diploma ရေးဆွဲထားတဲ့crack key တွေပဲဖြစ်တယ်ဒါပေမဲ့ဒီတချို့သောနေရာတွေမှာဆိုလို့ရှိရင်ဒီဟာက dvd ခွေတွေပေါ့ရောင်းနေတယ်မှာဆိုရင်ဒီ crack key နဲ့အများဆုံးတွေ့ရတယ်ပေါ့နော်ဒဲနေကြတော့ line ပုံမှာပဲရှိတယ်ပေါ့နော်ဒါပေမဲ့ရောင်းနေနေရာတွေရှိတယ်ပေါ့နော်ဒါပေမဲ့ကိုကဘယ်ရပဲလာလာထည့်တက်အောင်လို့ရှင်းပြပေး Okay နော်အဲဆိုရင် folder လေးဖြည့်ပြီးရပြီဖြည့်ပြီးရလို့ရှိရင်ဒီမှာ zip file လေးကိုတွားပြီးတော့ဒီမှာအနီလေးကိုနှစ်ချက်ထောက်ဖွင့်လိုက်ပါအဲ့ဒီမှာတခုပြောချင်တာကဒီနီလေးထောက်ပြလို့ရှိရင် Adobe company မှာရှင်းနေတိုင်းပဲ Adobe company မှာထည့်တဲ့ software တိုင်းအတွက်ထည့်သွင်းတော့မယ်ဆိုလို့ရှိရင် internet connection ကိုဘာလို့ပြရမလဲပိတ်ထားပြရမှာဖြစ်ပါတယ်ဒါရှင်းနေတိုင်းပဲပေါ့နော်ရှင်းတင်ကစားမှာလဲရှင်းပြထားပြရပြီပေါ့နော်ဘာကလေးထောက်ပြီးတော့ဒီမှာဆိုရင်အဲ့ IP ကနေပြီးတော့ပေါ်နှိပ်ပြရတာပေါ့နော်ဒါကြရလဲ internet connection ပိတ်ပြတာပေါ့နော်ဒီ zip ကိုနှိပ်လိုက်လို့ရှိရင် IP ပေါ်သွားတယ်နော်โอเคเนาะแล้วมาဆိုလို့ရှိရင်ဒီ ali ตั้วနေတယ်လို့ခဏဆောက်ပြပါไอ้တော့มาဆိုလို့ရှိရင်ရှင်ဒီတိုင်းပဲဘာအောင်နှိပ်ပြရမလဲပရီကေတင်ငန်းစားมาလေးလိုက်ပြီးသားဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာတော့ဆရာကထပ်ပြီးမရှင်းပြပြီးတော့ဘောเนาะ try ကိုပဲနှိပ်ပြလိုက်ပါ RBN ကကိုနှိပ်ပြလိုက်ပါโอเคအဲ့ဆိုလို့ရှိရင်ဒီမှာအင်္ဂလိပ် language ဒါတွေကရှင်ဒီတိုင်းပဲဒီဆရာတို့တွေကဒီရှင်းဒီတိုင်းရှင်းရတဲ့ငန်းစာအတိုင်းပဲလက်လျှောက်ပြီးတော့နှိပ်ပြီးရုံမဆော်ဝဲထည့်သွင်းနေကဒီတိုင်းပါပဲเนาะဒါပေမဲ့ဒီကဒီမှာထူကြွားတာကကြတော့ crack key နဲ့ဖူပါရှင်အောင်လောက်တာနဲ့ crack day key နဲ့ဖူပါရှင်လောက်အောင်ဒါတွေကဘယ်လိုမျိုးကွာခြားလဲဆိုတာလေးကိုထည့်သွင်းတဲ့နည်းလေးကိုကိုကဆော့ဝဲကိုရတဲ့ခါကျရင်ဘယ်လိုမျိုးလက်လာထည့်တက်အောင်လို့ရှင်းပြပေးတာပေါ့เนาะဒီမှာ percent တွေက 100% ပြအောင်ဆော့ပေးရမှာဖြစ်ပါတယ်โอเคเนาะမှာ 100% ပြည်တာလေးကိုစောက်ပြီးလဲပေါ့เนาะဒီမှာဆိုရင် 100% ပြည်တော့မျောဒီမှာကကြတော့နည်းနည်းကြာတယ်ပေါ့เนาะအဲ့ဒါလေးကိုစောက်ပြီးပေါ့เนาะဒါလေးကသွားလာလေးနည်းနည်းကြာပါတယ်အဲ့ဒီကြာတဲ့ချိန်လေးကိုစောက်ပြီးပေါ့เนาะဒါကရှေ့ရပြာခဲ့တဲ့သင်္ကန်းစာမှာလဲဒီထက်သွင်းတဲ့နည်းလေးอ่ะပါထားတယ်ပေါ့เนาะဒီတိုင်းပါပဲဒီ Adobe Avacia CS ကိုထည့်တာကကြတော့ဒီနည်းပဲရှိတယ်ဒါပေမဲ့crack key နဲ့ crack day key နှစ်ခုကတော့ဒါတော့နှစ်ခုရှိတယ်ပေါ့နော် okay အပြူအရင်ဒါကို close ပေးလိုက်မယ်ပေးသွားလို့ရှိရင်ဒါလေးကိုပေးလိုက်ပါဒါလေးကိုဘူးရှေ့လေးသွားလိုက်ဒီမှာ crack sheet ရောသွားလိုက်သွားပြီးရလို့ရှိရင်ဒီမှာဗာလောက်ရမယ်ဆိုလို့ရှိရင် Adobe Alphabet CS ကို desktop ပေါ်ကိုတင်ထားပေးမယ်ပေါ့နော် Adobe Adobe AFT Alphabet CS ကို right ထောက်ပြီးတော့ send to desktop ဖြစ် desktop ပေါ်ကိုတင်ထားပေးပါပြပြရတော့မှဒီမှာကြာလို့ရှိရင်တို့ crack key နဲ့ဒီလိုမျိုးလေး
ဖွင့်လိုက်ဖွင့်လိုက်လို့ရှိရင်ဒိုဒီဗီခွေတွေပမာပဲဖြစ်ဖြစ်တော်တော်များများတွေ့တယ်ဒီကီးနဲ့ပဲအများဆုံးတွေ့ကြတယ်ဗျာအဲ့ဒီမှာဆိုဒီလိုမျိုးတွေပေါ်လာတယ်ဖရော်တာတွေအများကြီးပဲပေါ်လာတယ်အဲ့ဒီထဲမှာဘာကိုထောက်ရမလဲဆိုလို့ရှိရင်ဒီမှာ V0 9.1 တို့ 9.2 တို့အဲ့လိုဟာမျိုးလေးတွေရှိတယ်ကျန်တဲ့ဟာတွေကိုစိတ်ဝင်စားပါနဲ့ကျန်တဲ့ဟာဘာမှမစိတ်ဝင်စားနဲ့အဲ့ဒါမျိုးပေါ့နော်အဲ့ဒီ menu ဆိုတဲ့ဟာလေးမှာနှစ်ချက်ဖွင့်လိုက်ဝင်ပြီးအလစ်ဖရော်တာလေးဖွင့်ပြလို့ရှိရင်ဒီနေရာမှာ right click ထောက်မယ်ရက်ကစ်ထောက်ပြီးလို့ရှိရင် run app animator လေးကိုတစ်ချက်ထောက်ပြီးပါထောက်ပြီးလို့ရှိရင်ဘာလုပ်ရမလဲဆိုရင် install ကိုထောက်ပါထောက်ပြီးလို့ရှိရင်အဲ့ဒီမှာမှဘယ်လိုသွားရမလဲဆိုလို့ရှိရင် computer ကိုသွားပါနောက်ပြီးလို့ရှိရင် location C ကိုသွားပါသွားပြီးလို့ရှိရင် program file ကိုသွားပါသွားပြီး adobe ကိုသွားပါသွားပြီးလို့ရှိရင် adobe after css ကိုသွားပါသွားပြီးရင် support file ကိုသွားပါသွားပြီးဟို option ကိုဆွဲချလိုက်ပါဆွဲချလိုက်လို့ရှိရင်ဒီမှာဒဲပုံသဏ္ဍာန်လေးပေါ့နော်ဒဲရဲ့ Adobe Community ကထုတ်လုပ်ထားတဲ့ပုံသဏ္ဍာန်လေးအဲတက်ပလိုမာလေးရေးထားတဲ့ပုံသဏ္ဍာန်ဒဲကီးလေးတွေ့နေပြီအဲ့ဒါမှအဲ့ဒီတော့ချက်ထောက်ပါခုနကသွားတဲ့ဟာကိုအစင်းလိုက်သွားပေါ့နော်တွေ့ချာချာလေးသွားပေါ့နော်ပြန်သွားပြရမယ်နော်အားလုံးသိချာကြည့်တာနော်အဲ့မှာ Domo One Computer ရှိသွား Locate C ကိုသွားသွားပြီးရင် Program File ကိုသွားသွားပြီးရင် Adobe ကိုသွားသွားပြီး Adobe Affairs ကိုသွားသွားပြီးရင် Support File ကိုသွားသွားပြီးရင်ဒီအရာလေးကိုဟိုအောက်ဆုံးဆွဲချလိုက်နာမည်လို့ဆိုရင်တော့ထားလေးလေးကြည့်ပါတော့အဲ့ဒီမှာမှဒါလေးကိုတစ်ချက်ထောက်ပြီးတော့ဘာလုပ်ပြရမလဲ open ကိုနှိပ်ပြလိုက်ပါ okay အဲ့လိုနှိပ်လိုက်တာခါကျမှ तू အဲ့ဒီမှာ okay ဆိုတာလေးလက်ပေါ်လာပြီအဲ့ဆိုရင်ပြီးသွားပါပြီအဲ့ဆိုရင်ဘာလုပ်မလဲဆိုရင်ဒါလေးကိုပိတ်လို့ရှားပါပြီရပြီဒါလေးတွေအကုန်လုံးကိုပိတ်လို့ရပါပြီအဲ့ဒီတော့မှ Adobe Acrobat CS ကိုဖွင့်ကြည့်လိုက်ပါတုံးလို့ရလားမရလားဆိုတာကြည့်ကြည့်ပါတော့ဒါကြတော့ဒီ crack key နဲ့ဖူပါရှင်တိအောင်ထဲတာဖြစ်ပါတယ်အရင်သင်ခန်းစာမှာကြတော့ crack day key နဲ့ဖူပါရှင်တိအောင်လုပ်တာ okay အဲဆိုလို့ရှိရင်အားလုံးပဲရမှာပေါ့ဒီမျိုးပေါ်လာလို့ရှိရင်တော့ဒါကြတော့ crack key day နဲ့ဆိုလို့ရှိရင် crack key ဖူပါရှင်လုပ်တယ်ဆိုရင်ဒီလိုမျိုးပေါ်လာအဲ့တော့မှသူကဒါတော့ not payment ပေါ်စေခြင်းနဲ့တော့ကြောင့်အမှတ်ချက်လေးဖြုတ်ပြီးတော့ close ကိုနှိပ်လိုက် okay အဲဆိုလို့ရှိရင်ဒါက Adobe Acrobat CS ရဲ့ထည့်သွင်းတဲ့နည်းလေးကဒီနည်းတိုင်းဖြစ်ပါတယ်။အဲဆိုရင်ဒီပြူရနည်းလေးကိုကိုကနားမလည်သေးဘူးဆိုရင်ထက်ကလေးကြည့်ကြည့်ပေါ့နော်။အဲဆိုလို့ရှိရင်အားလုံးပဲဒီသင်ခန်းစာလေးကိုဒီနားမှတင်ရှင်းလာလိုက်ပါတယ်ခင်ဗျာ။ဟုတ်ကဲ့ခင်ဗျာ။အခုဆိုလို့ရှိရင်ဆရာတို့တွေ Adobe Acrobat CS ကို Cracky နဲ့ Fusion ကြောင့်ပြုလုပ်တဲ့နည်း Crack Deggy နဲ့ Fusion ကြောင့်ပြုလုပ်တဲ့နည်းလေးကိုကကနနာလေ့လာပြီးသွားပြီပေါ့နော်။အဲ့ဆိုလို့ရှိရင်တင်နန်းသားတွေအားလုံး Adobe Acrobat CS ကိုတွေ့တာနဲ့ပဲဆော့ဝဲဝဲလာဘလို credit မျိုးတွေပဲလာဒီလိုပုံစံလေးနဲ့ထည့်သွင်းကြတော့เนาะ credit Adobe company ကထုတ်လုပ်တဲ့ software တိုင်းတွေဟာဒီလိုပုံစံလေးနှစ်ခုပဲရှိတယ်ပေါ့အဲ့ဒါလေးကိုကကနနာနားမလိုက်သေးဘူးကကနနာလေ့ကျင့်မယ်ထက်ကလည်းလေ့ကျင့်မယ်ဆိုလို့ရှိရင်တော့အားလုံးပဲ software ကိုထည့်သွင်းတတ်လိမ့်မယ်လို့ညွှန်ပြပါတယ်ခင်ဗျာအဲ့ဆိုလို့ရှိရင်နောက်တင်နန်းသားတွေကိုဆက်လက်ပြီးထပ်ပြီးတော့လေ့လာကြည့်ကြမယ်ခင်ဗျာ